ကလေးကိုရေးဘတ်စကိုက်တင်ချရေးကနေကျိုးစွာရတဲ့တီချေကတော့ပထမတန်းကိုတင်ချပေးမယ်တီချေချင်းဖြစ်ပါတယ်ယခုတင်မဲ့ဘာသာရပ်လေးကတော့လူမှုရေးဘာသာရပ်လေးပဲဖြစ်ပါတယ်သင်ခန်းစာလေးကတော့အခန်း6ကျွန်တော်အားကြကွန်ယူရတော့တမိုင်းဝင်ကောင်းဆောင်များရဲ့ကောင်းစဉ်ကွယ်လေးတစ်အနော်ယထာဆိုတဲ့သင်ခန်းစာလေးကိုတီချေကတင်ပြပေးတော့မှာဖြစ်ပါတယ်နော်ကြည့်တတ်မှုရေးတီချေတို့ကအခု အခန်း6ရဲ့သင်္ကန်းစာကွင်းလေးတအနော်ယထာမင်းရဲ့အကြောင်းကိုတီချေတို့သင်မယ်တီချေတို့မှာအားကြရတဲ့အားကြဂုံယူရတဲ့တမိုင်းဝင်ကောင်းဆောင်နေအများကြီးရှိတယ်ဟုတ်ပြီနော်ဘယင်းနောင်လို့ကြံစစ်သားတို့အလောင်းဖေးရတို့အနော်ယထာတို့ဆိုပြီးတော့အများကြီးရှိကြတယ်အဲ့တော့အဲ့ဒီအများကြီးတွေကမှအခုတီချေတို့ကပထမဦးဆုံးနေနဲ့အနော်ယထာဆိုတဲ့အနော်ယထာမင်းရဲ့အကြောင်းကိုတီချေတို့ကသင်ပြသွားပေးမယ် ဟုတ်ပြီနော်ကဲကြည့်လိုက်ကြရအောင်ဖိုးဖိုးကတဲ့ညာတိုင်းစိတ်ဝင်စားစရာကောင်းတဲ့ခေါင်းဆောင်တွေအကြောင်းကိုပြောပြတယ်တဲ့အဲ့ဒီထဲကအားကြဂုံယူပြီးအတူယူစရာကောင်းတဲ့သမိုင်းဝင်ခေါင်းဆောင်တွေအကြောင်းကိုတကယ်ချင်းတို့ကိုပြန်ပြောပြမယ်နော်တဲ့နော်တချို့ဖိုးဖိုးဖွားကြီးကနော်ဖိုးဖိုးဖွားကြီးကဟိုအရင်တော့က တမိုင်းကြောင်းလေးတွေကိုပြန်ပြောပြကြတယ်ပုံမြင်လေးတွေပြန်ပြောပြကြတယ်အဲ့တော့ကလေးလေးတွေကအဲ့ပုံမြင်လေးတွေကိုစိတ်ဝင်စားနားထောင်နေအဲနားထောင်ပြီးတော့သူတို့နားထောင်ခဲ့တဲ့ပုံမြင်လေးတွေအကြောင်းကိုတကယ်ချင်းတွေကိုပြန်လဲမျှဝေမယ်တဲ့ဟောပြီးတော့ကဲအခုဒီချေတို့ကအခုအနော်ယထာဆိုတဲ့အကြောင်းကိုအနော်ယထာရဲ့အကြောင်းကိုဒီချေတို့ကိုပြန်လဲမျှဝေကြမယ်နော်ဟိုးရင်တုန်းကတဲ့နော်ပကံပြီမှာ ကျေတို့ကိုတသားမီးတို့ရောက်ခုပါတယ်ပကံပကံဟုတ်ပြီနော်အဲ့ဒီပကံပြီမှာတဲ့ထီနန်ဆိုးဆန်ခဲ့တဲ့ဘယင်တပါးရှိတယ်နော်အဲ့ဒီဘယင်တပါးမှာအနော်ယထာဆိုတဲ့သားတော်လေးတပါးဖွားမြင်ခဲ့တယ်တဲ့ဟုတ်ပြီနော်အဲ့ဒီပကံပြီမှာထီနန်ဆိုးဆန်ခဲ့တဲ့ဘယင်တပါးမှာအနော်ယထာဆိုတဲ့သားတော်လေးတပါးကိုမွေးဖွားခဲ့တယ် အဲ့ဒီအနော်ယထာမင်းသားလေးကငငယ်လေးကလေးရဲစံတတိနဲ့ပြေဆုံးတဲ့သူဖြစ်တယ်ငငယ်လေးကလေးကဘာတတိနဲ့ပြေဆုံးခဲ့တာလဲခလေးတို့ရဲစံတတိနဲ့ပြေဆုံးခဲ့တယ်ခေါင်းဆောင်ကောင်းတူရဲ့အရေးချင်းနေတယ်လေပြေဆုံးတဲ့သူဖြစ်တယ်တဲ့နော်သူတို့အရင်တော့ကဟိုအရင်တော့ကမင်းနေကနော်အဲ့ဒီမင်းနေက ဖွားမြင်ခဲ့တဲ့သားတော်လေးတွေဆိုလို့ရှိရင်ငငယ်လေးကလေးကသူတို့ကဓာရီလှန်နေဟာအဲ့လိုမျိုးဓာရီကိုသူတို့ကလေးကျင်ရတယ်သူတို့ရဲ့ဆရာတွေထဲကိုငငယ်ရွယ်နဲ့အပ်ရတယ်တသားမီမီတို့အရွယ်လောက်ကလေးကသူတို့ကဓာရီတွေလှန်ရီးတွေဟာလားကျွမ်းကျင်ရတယ်သူတို့ကအကုန်လုံးအဖက်ဖက်တော်အောင်လို့အမြဲတမ်းလေးကျင်နေရတယ်ဟိုးရင်တော့က เนาะအဲ့တော့အဲ့ဒီအနော်ယထာမင်းကတဲ့ဟိုငငယ်လေးကလေးကဟိုကရေစွမ်းတတိနဲ့ပြည့်စုံနေတဲ့เนาะတတိရှိတယ်သူကတိုက်ရိုက်ခိုက်ရင်မှလည်းရေစွမ်းတတိရှိတယ်တဲ့ပြီးတော့သူကခေါင်းဆောင်ကောင်းတူရဲ့အရေးချင်းတွေသူ့မှာရှိတယ်ဟုတ်ပြီနော်ခေါင်းဆောင်ကောင်းဆိုတာသူကအားလုံးကိုခေါင်းဆောင်နိုင်တဲ့အရေးချင်းတွေသူ့မှာရှိတယ်တော်တယ်ပေါ့ကလေးတို့ရဲ့เนาะအနော်ယထာမင်းကတော်တယ်တဲ့အဲ့တော့ဘ
Taro li da ba shi ye, tu ye taro li na me ga Anoyata. Habna eri Anoyata mi na li ga Khong enge li kere ga ye san ta ti ne pi song de Piro gao sao gao ta u ye a ye chen li tu ma shi de. Habina ta ta mi ro di che pyo re cha la kere li po mi li u di cha na thao me no. Pi di che ga mi gong li li mi ma ba no. Habi eri Anoyata mi ya na ta la re. တဖြည်းဖြည်းနဲ့အနော်ရထာမင်းကအနော်ရထာကတဖြည်းဖြည်းနဲ့ကြီးကြီးသာပြီးတော့အသက်ကြီးသာပြီးတော့နန်းတက်လာခဲ့တယ်သူရဲ့အဖေနေရာမှာအဖေနေရာကိုရောက်လာတယ်ဟာသူ့အဖေမင်းကြီးကနေမင်းကြီးနေရာကိုသူနန်းတက်လာတဲ့အခါမှာတူကဘာလုပ်လဲဆိုတော့ပထမဦးဆုံးဘာလုပ်ခဲ့လဲဆိုတော့အင်းအားတောင်းတင်းနဲ့နိုင်ငံတော်ကြီးကိုတီဆောက်ဖို့ပထမဦးဆုံးကြိုးပမ်းခဲ့တယ် အနော်ရထာမင်းနန်းတက်လာတဲ့အခါမှာအင်အားတောင့်တင်းနဲ့နိုင်ငံတော်ကြီးကိုတီထောင်ဖို့ပထမဦးဆုံးစူးစမ်းခဲ့တာအနော်ရထာမင်းကဟုတ်ပြီနော်ကလေးတို့အနော်ရထာမင်းပထမဦးဆုံးစူးစမ်းခဲ့တဲ့အရာကဘာလဲအင်အားတောင့်တင်းနဲ့နိုင်ငံတော်ကြီးတစ်ခုကိုတီထောင်ဖို့သူက
Patama uzon juzagera. Do nada de chima. Patama uzon juzagere a ya. Patama uzon juzagere a yaga. In a town dine, nine and dozigo, detail mo to patama uzon juzagere. Duga, nine and do ye. Not to detail it, nine and do ye. See wap ye pin you to the pogule. Not see why ye pin you to the pogule. ไซบิโอยีကိုအဓိကထားပြီးတော့ဆောင်ရွက်တယ်เนาะအရင်မှာတွေ့လားပုံလေးကိုကြည့်မယ်ไซบิโอยีတွေကိုသူတို့လောက်ကြိုက်ကြတယ်ဘာဖြစ်လို့လဲဆိုတော့ဒီစီးပွားရေးဖွံ့ဖြိုးတိုးတက်ဖို့ဆိုတာကစီးပွားရေးဖွံ့ဖြိုးတိုးတက်မှာလူတွေကအဲကောင်းကောင်းမွန်နေနိုင်ထိုင်နိုင်စားနိုင်တောင်းနိုင်မယ်အဲ့တော့သူကအဲ့ဒီလိုမျိုးသူ့ရဲ့ပြည်သူပြည်သားတွေကောင်းကောင်းမွန်မွန်နေနိုင်ထိုင်နိုင်အောင်လို့သူကဘာလဲ
အများကြီးသူတို့ကဥပမာစဘာတို့ပဲတို့အသီးနှံတွေစိုက်ပျိုးပြီးတော့သူတို့ကအဲ့ဒီစိုက်ပျိုးရေးအလုံးနဲ့သူတို့စီးပွားရေးတွေရကြတယ်စားနိုင်တောင်းနိုင်အောင်လို့ပေါ့နော်အဲ့တော့သူကအတိအကျနှစ်ချက်ရှိသွားပြီသူပထမအဦးဆုံးချိုးပန်းခဲ့တဲ့အရာကတဲ့အင်အားတောင်တင်းနဲ့ပထမမြန်မာနိုင်ငံပင်အားတောင်တင်းနဲ့နိုင်ငံတော်စီးကိုတည်ထောင်မှုပထမအဦးဆုံးစ조사ခဲ့တယ်ပြီးတော့အဲ့ဒီ조사အဲ့ဒီတည်ထောင်မှု조사ပြီးတော့သူဒီတိုင်းမနေဘူးနောက်ထပ်အဲ့ဒီသူတည်ထောင်ခဲ့တဲ့နိုင်ငံကစီးပွားရေးဖွံ့ဖြိုးတိုးတက်ဖို့အတွက်ကိုဘာကိုလဲလုပ်ခဲ့တာလဲစိုက်ပျိုးရေးကိုလည်းအဓိကထားပြီးတော့ဆောင်ရွက်ခဲ့တယ်ဟုတ်ပြီနော်ပြီးတော့သူကကြောက်စဲဒေသတဝိုင်းမှာတဲ့ဆယ်ရီကိုတိဆောက်ခဲ့တယ်နော်ကြောက်စဲဒေသတဝိုင်းမှာလည်းဆယ်ရီကိုတိဆောက်ခဲ့သေးတယ်စိုက်ပျိုးရေးကိုသာမကဘဲနဲ့တဲ့ကုံသွဲရေးကိုလည်းတိုးတက်ဖို့ကြိုးပမ်းခဲ့တယ်ကုံသွဲရေးကိုတိုးတက်ဖို့ကြိုးပမ်းခဲ့တယ်ဆိုတာကသူတို့စိုက်ပျိုးထားတဲ့အသီးအနှံတွေကိုဟလာတခြားမြို့မှာတခြားနိုင်ငံမှာသွားရောက်မှုအတွက်ကုံသွဲရွေးကိုလည်းသူတို့တိုးတက်ဖို့ကြိုးပမ်းခဲ့တယ်တဲ့အနော်ယထာမင်းကနော်အနော်ယထာမင်းဟာဒီချက်ပြောပြောမယ်နော်အနော်ယထာမင်းဟာသူနန်းတက်လာတဲ့အချိန်မှာပထမဦးဆုံးစ조사ခဲ့တာကအင်အားတောင်တင်းနဲ့နိုင်ငံတော်ကြီးကိုတည်ထောင်ဖို့စ조사ခဲ့တယ်ပြီးတော့သူကအဲ့ဒီသူတည်ထောင်ခဲ့တဲ့နိုင်ငံကြီးစီးပွားရေးဖွံ့ဖြိုးတိုးတက်ဖို့အတွက်ကိုစိုက်ပျိုးရေးကိုအဓိကထားပြီးတော့ဆောင်ရွက်တယ်။ပြီးတော့သူကကြောက်စဲဒေသတဝိုက်မှာလဲဆယ်ရီကိုတည်ဆောက်ခဲ့တယ်။ပြီးတော့သူကစိုက်ပျိုးရေးကိုသာမကဘဲနဲ့ကုံသွယ်ရေးကိုလည်းတိုးတက်ဖို့ကြိုးပမ်းခဲ့တယ်။ဟုတ်ပြီနော်ဒီချေပြောတဲ့အချိန်မှာအချက်ကလေး၄ချက်ရှိသွားပါပြီနော်ကဲနောက်တစ်ခုကတော့သူကဘာလဲဆိုတော့ဒုတိယစွမ်းဆောင်ရည်သူ့ရဲ့အဓိကဒုတိယစွမ်းဆောင်ရည်ကဘာလဲဆိုတော့ပထမမြန်မာနိုင်ငံမှာတဲ့ဗုဒ္ဓသာသနာထွန်းကားလာဖို့သူကကြိုးပမ်းခြင်းဖြစ်တယ်တဲ့နော်အရင်တော့ကသူတို့ကဖယားတရားတော်ရုံမတိကြတဲ့အချိန်မှာဖရာတရားလုံးရမယ်ဟာလားအဲ့လိုတော်ရုံတော်ရုံမတိကြတဲ့အချိန်မှာအနော်ယထာမင်းကြီးကသူ့ရဲ့ပထမမြန်မာနိုင်ငံတော်ကြီးမှာနောက်သူတည်ထောင်ခဲ့တဲ့နိုင်ငံတော်ကြီးမှာဗုဒ္ဓသာသနာထွန်းကားလာဖို့ကိုသူကကြိုးပမ်းခဲ့တယ်ဟုတ်ပြီနော်သူ့ရဲ့အနော်ယထာမင်းကြီးရဲ့ဒုတိယစွမ်းဆောင်ရည်ကဘာလဲခလေးတို့ပထမမြန်မာနိုင်ငံတော်ကြီးဗုဒ္ဓသာသနာထွန်းကားလာဖို့ကိုကြိုးပမ်းခြင်းဖြစ်တယ်။နော်ဗုဒ္ဓသာသနာထွန်းကားလာဖို့အတွက်ကိုသူကတရားတွေဖုံကြီးတွေကိုပင့်နေဟလားဖုံဖုံတွေပင့်ပြီးရောပြည်အဲသူ့ရဲ့ပြည်သူပြည်သားတွေဟလားနန်းတွင်းမှာရှိတဲ့အနန်းတွင်းအမှုတန်းတွေအများကြီးအကုန်လုံးကိုတရားတွေနာယူခိုင်းနေဟလားအဲ့ဒီလိုမျိုးသူကလှုံရင်းလှုံရင်းနဲ့သူ့ရဲ့ပထမသူတည်ထောင်ခဲ့တဲ့နိုင်ငံတော်ကြီးကဗုဒ္ဓသာသနာတွေထွန်းကားလာခဲ့တယ်။အဲ့ဒီဗုဒ္ဓသာသနာထွန်းကားလာဖို့ကိုတဲ့ရှင်အရဟံရဲ့အကူအညီနဲ့ပုဂံပြည်မှာဗုဒ္ဓသာသနာပြန့်ပွားလာခဲ့တယ်။နော်။ဘုသူရဲ့အကူအညီနဲ့လဲရှင်အရဟံရှင်အရဟံရဲ့အကူအညီနဲ့ပုဂံပြည်မှာဗုဒ္ဓသာသနာပြန့်ပွားလာခဲ့တယ်။အဓိကကဗုဒ္ဓသာသနာထွန်းကားလာဖို့ကိုဘသူကကြိုးပမ်းခဲ့တာလဲ
အနော်ယထာမင်းကြီးကသူဂျိုပန်ခဲ့တာဒုတိယဆွမ်းဆောင်ရေးဟုတ်လားအနော်ယထာရဲ့ပထမဆွမ်းဆောင်ရေးကသူရဲ့မြမနိုင်ငံတော်ကြီးတီထောင်နိုင်ဖို့เนาะဂျိုပန်ခဲ့တယ်ပြီးတော့သူရဲ့ဒုတိယဆွမ်းဆောင်ရေးကတော့ဗုဒ္ဓတာသနာထွန်းကားဖို့ဂျိုပန်ခဲ့တယ်သူဂျိုပန်နဲ့အတိုင်းပဲအနော်ယထာမင်းကြီးဂျိုပန်ခဲ့တဲ့အတိုင်းပဲပကံပြည်ကြီးမှာဗုဒ္ဓတာသနာထွန်းကားလာခဲ့တယ် ဘုဒ္ဓတာသနာထွန်းကားလာခဲ့တယ်ဘသူရဲ့အကူအညီနဲ့ထွန်းကားလာခဲ့တာလဲရှင်အရဟံရဲ့အကူအညီနဲ့ထွန်းကားလာခဲ့တယ်ဟုတ်ပြီနော်ဒီချိန်ပြောတာတွေအားလုံးပေါင်း၆ချက်ရှိပါပြီကဲကိုနောက်ဆုံးအနေနဲ့အနော်ယထာမင်းကြီးကတကွဲတပြားဖြစ်နေတဲ့နိုင်ငံငယ်လေးတွေကိုပထမအကြိမ်စုစည်းနိုင်ခဲ့တဲ့ဘုရင်တစ်ပါးဖြစ်တယ်တဲ့နော်အနော်ယထာမင်းကြီးကနိုင်ငံလေးတွေကွဲနေတကွဲတပြားတွေဖြစ်နေတ
ဟုတ်တယ်နော်အနော်ယထာမင်းကငငယ်လေးကလေးကရေစွမ်းတက်တီးတွေနဲ့ပြည့်စုံခဲ့တယ်။ ဟုတ်တယ်နော်အနော်ယထာမင်းကငငယ်လေးကလေးကရေစွမ်းတက်တီးတွေနဲ့ပြည့်စုံခဲ့တဲ့ခေါင်းဆောင်ကောင်းတယောက်ဖြစ်အောင်လေသူ့မှာအရေးချင်းနေရှိခဲ့တယ်။အနော်ယထာမင်းနန်းတက်လာတဲ့အခါမှာသူပထမဦးဆုံးစူးစမ်းခဲ့တဲ့အရာကသူရဲ့ပထမမြန်မာနိုင်ငံတော်ကြီးတည်ထောင်မှုအတွက်ကိုသူကကြိုးပမ်းခဲ့တယ်။ဟုတ်တယ်နော်အနော်ယထာမင်းနန်းတက်လာတဲ့အခါမှာ သူကပထမဦးဆုံးကြိုးပမ်းခဲ့တဲ့အရာကအင်အားတောင့်တင်းတဲ့နိုင်ငံတော်ကြီးကိုတည်ထောင်မှုကြိုးစားခဲ့တယ်။ပြီးတော့အဲ့ဒီနိုင်ငံတော်ကြီးစီးပွားရေးဖွံ့ဖြိုးတိုးတက်ဖို့အတွက်သူကစိုက်ပျိုးရေးကိုအဓိကထားပြီးတော့လှုပ်ဆောင်တယ်။စိုက်ပျိုးရေးတစ်ခုတည်းနဲ့မဟုတ်ဘူးကြောက်စရာဒေသတွေမှာလည်းဆယ်တွေကိုတိစောက်ခဲ့တယ်။ပြီးတော့သူကစိုက်ပျိုးရေးတစ်ခုပဲလှုပ်ဆောင်တာမဟုတ်ဘူးအဲ
ye gole, a diga, conto ye gole, to down, choose agere. How be no? Piro, to ga, annoyed her, meziga, pacan bima, pota, tutia, a jay. To ye, tutia, chopangere, yaga, palais, ro, pacan bima, pota, tatana, tonga, bogo, to choose agere. Choose agere. A time, Josa get it lay out bay. She era haye, a guanine, began bima, bota tatana, tonga, la gere. No, Biro, annoy a taminga, quay piani, quay needy, nangang a lyric, and yazi go, the coot to see, to suit to see, the piano, a la patama uso, a jay susi nangere, being the ballet, pity. How no, at all, any. Annoy Tame, Susie get it, Nangang a lady. Hala, Susie get it, Nangang a lady go, Nangazi, the cool air piano, Susie get it, Eddie, the town get it, Nangan door. But Tamma, Yaman, Nangan door, Harley, Jay won't be door, Ethan, Thayare, Nangan, Pike Bare. How we know, Annoy Tame, the Zango, the Damido Nale Meno. Get a rod, the Tega, the Damido go, Annoy Tame. จองลีเมโกลีริโกติเชกามีจีบาเมตะตามิมิโรโกเตียวเชมีจีบาเมติเชมีนีเตียวมีนีเดเฉยมาจันเนตะตามิมิโรกาติติชะชาลีหน้าถองบีบาเนาะตะเงินจีนีบลูพีทาเลฮล่ะหน้าถองบีบาเนาะอะรอติเชกามีโกลีริโกมีเมนัมเบต 1 annoyeta, how about it?
Number 2 Anoyata Minali ha nge nge re ga ba ri ne pye song ka da le kle ro yi Anoyata Minali ha nge nge re ga ye sa tat ti ri ne pye song ka de hok ba re no Number 3 Anoyata Min tat de a chain ma de prathama u song jo pan ka da ga ba le kle ro အင်းအားတောင်းတင်းနေနိုင်ငံတော်ကြီးတည်ထောင်ဖို့ကိုပထမဆုံးကြိုးပမ်းခဲ့တာနံပါတ်၄စီးပွားရေးဖွံ့ဖြိုးတိုးတက်ဖို့ဘာကိုအဓိကဆောင်ရွက်ခဲ့တာလဲစိုက်ပျိုးရေးစိုက်ပျိုးရေးကိုဟုတ်ပါတယ်အဓိကထားဆောင်ရွက်ခဲ့တယ်နံပါတ်၅ကျောက်ဆယ်ဒေတာတဝိုင်းမှာဘာတွေတည်ဆောက်ခဲ့တာလဲကျောက်ဆယ်ဒေတာတဝိုင်းမှာ ဆယ်ရီကိုတိဆောက်ခဲ့တာမှန်ပါတယ်เนาะကလေးတို့ပုံမြင်လေးတွေကိုနားလည်ခဲ့တယ်เนาะအဲ့တော့နံပါတ်6အနှောရထားမင်းရဲ့ဒုတိယစွမ်းဆောင်ချက်ကဘာပါလဲကလေးတို့ဒုတိယစွမ်းဆောင်ချက်ကဘာပါလဲဗုဒ္ဓသာသနာထွန်းကားဖို့ဟုတ်ပါတယ်ဗုဒ္ဓသာသနာထွန်းကားဖို့ကြိုးပမ်းခဲ့တာပါကြိုးစားခဲ့တာပါ ကဲနမခနဲ့ဘုသူ့ရဲ့အကူအညီနဲ့ဗုဒ္ဓသာသနာထွန်းကားခဲ့တာလေရှင်အရဟံဟုတ်ပါတယ်ရှင်အရဟံရဲ့အကူအညီနဲ့ဗုဒ္ဓသာသနာထွန်းကားခဲ့တယ်အဲ့တော့နောက်ဆုံးမိကုန်လေအနောရထာမင်းတည်ထောင်ခဲ့တဲ့ပထမမြန်မာနိုင်ငံတော်ကဘယ်လိုနိုင်ငံတော်ဖြစ်ခဲ့တာလဲအင်းအေးချမ်းသာယာတဲ့နိုင်ငံတော်ဖြစ်ခဲ့တာ ကျေဝန်းပြီးတော့အေးချမ်းသာယာတဲ့နိုင်ငံတော်ဖြစ်ခဲ့တာပါ။ကဲသသားမီးတို့ကအနော်ယထာမင်းရဲ့အကြောင်းကိုတည်တည်ချာချာနားလည်ခဲ့တယ်နော်။ဒီချေရဲ့မိထားတဲ့မိကုန်လေးတွေကိုလည်းမှန်မှန်ကန်ကန်နဲ့ဖြေနိုင်တယ်။အဲ့တော့ဒီချေကဒီအနော်ယထာအကြောင်းကိုဒီမှာပဲရပ်နားနိုင်မယ်နော်။